PPSTM မြန်မာပြည်ငြိမ်းချမ်းရေးအခြေအနေလို့ PPS ကရတ္တိကျူပန်းနေတဲ့ဒီငြိမ်းချမ်းရေးဟိုးစားပေါ့လေဟိုးစားလုပ်ငန်းကိုကျွန်တော်အနေနဲ့အဲ့လိုပြောရင်လည်းနည်းနည်းအဆင်ပြေမှာမသိဘူးဆရာတို့လည်းသိမှာပါကျွန်တော်တို့ PPSD ဆိုတာကပြီးခဲ့တဲ့2015ကျွန်တော်တို့တိုင်းသားလက်နက်ကိုင်ဖွဲ့စည်း10ဖွဲ့နောက်ပြီးတော့နောက်ထပ်2ဖွဲ့အားလုံးပေါင်းကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့စည်း10ဖွဲ့ဟို NC လက်မှတ်ရထူပြီးတဲ့နောက်ကျွန်တော်တို့ဖွဲ့စည်းခဲ့တဲ့ဒါဟိုးစားပေါ့လေဟိုအဖွဲ့တစ်ခုဖြစ်တာပေါ့ဗျာအဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ NCE ကိုလက်မှတ်ရထူတယ်ဆိုတာကတော့ဒီစာချုပ်အရကြည့်မယ်ဆိုရင်တော့တနိုင်ငံလိုပြစ်ခတ်တိုက်ခိုက်မှုရစေတဲ့ဘောတူစာချုပ်ပေါ့ဆရာရဲ့အဲသို့တော်လည်းပဲအဲ့ဒီစာချုပ်ကိုလက်မှတ်ရထူလိုက်ပြီးတဲ့နောက်ကျွန်တော်တို့ကအဲ့ဒီလူမျိုးထိုင်နေလိုက်တာမဟုတ်ပဲねကျွန်တော်တို့နိုင်ငံအတွက်ဒါတည်ရရှိရတမျှအရေးတကြီးလို့အားနေတဲ့ဒါညီချမ်းရေးကိုကျွန်တော်တို့ပေါ်ဆောင်နိုင်ဖို့ပေါ့လေဆိုလိုချင်တာကတော့ဗျာကျွန်တော်တို့နိုင်ငံမှာဖြစ်ပေါ်နေတဲ့ဒီလက်နက်ကင်ပြိပခါရဲ့အရင်းကအကြောင်းတရားဖြစ်တဲ့နိုင်ငံကြီးပြဿနာဒါကိုကျွန်တော်တို့ကနိုင်ငံကြီးတွေ့ဆုံဆွေးနွေးခြင်းနည်းနဲ့အပြေရှာတဲ့နိုင်ငံကြီးကြီးမှုအသိကိုတည်ဆောက်ပြီးတော့ကျွန်တော်တို့ကနိုင်ငံကြီးဆွေးနွေးပွဲစကားတွေပြောကြဖို့ဒါ NC ကိုလက်မှတ်ရေးထိုးတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့အဲ့ဒီလက်မှတ်ရေးထိုးပြီးတဲ့အဖွဲ့ဆယ်ဖွဲ့အနေနဲ့ကျွန်တော်တို့ဒီဘယ်နှစ်ရက်ဘယ်နှစ်နှစ်ဘယ်နှစ်လလောက်ဆောင်ရမယ်မှမသိတဲ့ဒီညီချင်းကြီးဆွေးနွေးပွဲဖြစ်စဉ်တွေကိုဒီအပြစ်ခရဆဲထားစဉ်ကာလတွေမှာကျွန်တော်တို့ဒီစနစ်တကျနဲ့ကျွန်တော်တို့လောက်ကန်ဆောင်ရွက်နိုင်အောင်လို့ကျွန်တော်တို့တိုင်းသားလက်နက်ကန်ဆယ်ပွဲတရားနေဖွဲ့စည်းပြီးတော့ဒီညီချင်းလုပ်ငန်းစီဦးဆောင်ဖွဲ့လို့ခေါ်တဲ့ဒီ Peace Project Syrian Team ပေါ့အဲ့ဒါကိုကျွန်တော်တို့လက်နက်ကန်ဆယ်ပွဲနဲ့ကျွန်တော်တို့ဒါစုဖွဲ့ခဲ့ကြတာဖြစ်ပါတယ်ခင်ဗျာဆိုတော့ကကျွန်တော်တို့ရဲ့အဓိကရည်မှန်ချက်ကတော့ကျွန်တော်တို့နိုင်ငံအတွက်ဒါအမှန်တကယ်လိုအပ်တဲ့ပြည်တော်စုညီချင်းကြီးကိုကျွန်တော်တို့ဖော်ဆောင်မယ်အဲ့လိုဖော်ဆောင်တဲ့အခါကျရင်လည်းပဲဒါတက်ဆိုင်သူများအားလုံးပါဝင်တဲ့နိုင်ငံရေးတွေ့ဆုံဆွေးနွေးမှုကနေပြီးတော့ကျွန်တော်တို့အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်နိုင်မယ့်နိုင်ငံရေးဆွေးနွေးပွဲတွေကိုဒါစနစ်တကျနဲ့ဒါလှုပ်ဆောင်နိုင်ဖို့ကျွန်တော်တို့ရည်ရွယ်ပြီးတော့ဖွဲ့စည်းခဲ့တဲ့ဒါညီချင်းလုပ်ငန်းစဉ်ဦးဆောင်ဖွဲ့ဆိုတာကိုတော့ဒါကျွန်တော်တို့အနေနဲ့ဒါအဓိကရည်ရွယ်ချက်အဓိကမူလရည်မှန်ချက်ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျာသိကောင်းတဲ့မိကုံးပဲခင်ဗျာခုနကဆရာတို့ကျွန်တော်တို့ပြောတယ်လို့ပဲကျွန်တော် NCE ကိုလက်မှတ်ရထိုးတယ်ဆိုတာကကျွန်တော်တို့နိုင်ငံရေးဆွေးနွေးပွဲတွေလုပ်ဖို့ဖြစ်တယ်အဲ့ဒီနိုင်ငံရေးဆွေးနွေးပွဲဆိုတာကလည်းကျွန်တော်တို့လူလာတဲ့ပြည်တော်စုညီချင်းကြီးကိုပေါ်ဆောင်ဖို့ဒါရည်ရွယ်ပြီးတော့လှုပ်ဆောင်တာဖြစ်ပါတယ်ခုနကဆရာပြောတဲ့မိကုံးအရဆိုရင်ကျွန်တော်တို့ဒါအတွေ့အကြုံရပေါ့လေဖြတ်တန်မှုအရကျွန်တော်တို့ကဒီဟိုးစားပေါ့လေNC စာချုပ်ဆိုတာလည်းဆရာတို့လည်းဒါရင်ပါပိတာဖြစ်မှာပါ NC စာချုပ်ကိုကျွန်တော်တို့က2013 2014နေစတင်ပြီးတော့ကျွန်တော်တို့ကဒါပြုစုတယ်ညှိနှိုင်းတယ်အဲ့ဒီအချိန်တော့ဆိုရင်ဒါကျွန်တော်နိုင်ငံမှာရှိနေတိုင်းသားလဲနဲ့ကန်အဖွဲ့အစည်းအားလုံးမဟုတ်ပြီးတန်တော့မှတော်တော်များများအားလုံးနေပါပါဝင်ပူပေါင်းဆောင်ရွက်မှုတွေရှိတယ်လို့ကျွန်တော်တို့ကဟိုအဲ့လိုမျိုးမှတ်ယူလို့ရတယ်တေးဆရာအဲသို့တော်လည်းပဲအကြောင်းမျိုးမျိုးကြောင့်2015ကျွန်တော် NC ကိုလက်မရေးထိုးတဲ့အခါကျတော့ကျွန်တော်တို့ရှစ်ဖွဲ့နဲ့ပဲကျွန်တော်တို့ပြန်စားခဲ့ရတဲ့အခြေအနေရှိတယ်ပေါ့လေအဲသို့တော်လည်းပဲအဲ့ဒီကာလတော့ဆိုရင်ကျွန်တော်တို့နိုင်ငံမှာနိုင်ငံရေးဆွေးနွေးပွဲတွေကိုလှုပ်ဆောင်နိုင်ဖို့အမှန်တကယ်လိုအပ်တဲ့နိုင်ငံရေးအခင်းချင်းခုနကပြောနေတဲ့ဟိုနိုင်ငံရေးဆွေးနွေးပွဲလုပ်နေတဲ့ကာလဒီမှာဒီပြစ်ခတ်တိုက်ခိုက်မှုတွေမဖြစ်အောင်စီးရေပြိပက္ခတွေမဖြစ်အောင်ကျွန်တော်တို့ NCE စတင်ရေးဆွဲတဲ့အချိန်ကတော့၎င်းလက်မှတ်ရထူပြီးသားအချိန်ကတော့၎င်းကျွန်တော်တို့ထိထိသေးသေးလုပ်နိုင်တဲ့ဒါအားသက်ခြင်းတွေအများကြီးရှိတဲ့အတွက်ကြောင့်မလို့ပေါ့လေအဲဒါယူယူသသပြောရမယ်ဆိုရင်တော့ NC ကိုလက်မှတ်ရထူပြီးတော့ NC ကိုအကောင့်ထဲပေါ်တဲ့ညီချင်းရေးဆွေးနွေးပွဲပြီးခဲ့တဲ့9နှစ်6နှစ်တာကာလဟိုဒုက္ခဆိုရင်တော့ဟိုးစားပေါ့လေဟိုအကောင့်ဆုံးမဟုတ်သေးတန်အောင်တော့မှတော်တော်လေးကိုဟိုးစားဘယ်လိုပြောမလဲဟိုတော်တော်လေးကိုလောက်နိုင်ကန်နိုင်တဲ့
ဟိုတက်တော့တက်တာအခြေအနေလေးတခုကိုကျွန်တော်တို့ကတော့သွားနိုင်တဲ့အခင်းချင်းဖြစ်တာပေါ့လေအဲတိုးတော်လည်းပဲဆရာတို့အားလုံးသိတဲ့အတိုင်းပဲ2021 February 10ရက်နေ့ကနေစပြီးတော့ကျွန်တော်တို့နိုင်ငံကဒါဆီအာနာထိုင်တယ်လို့ပဲပြောဆီအာနာတိုင်တယ်လို့ပဲပြောပြောသူရဲ့နောက်ဆက်တွဲဒီစီပရိပက်ခတွေကကျွန်တော်တို့အရင်တော့မမျှော်မှန်းခဲ့တဲ့နေရာဒီတော်တော်များများတောင်မှပြန်လည်ဖြစ်ပေါ်လာတဲ့ပေါက်ပွားလာတဲ့အခြေအနေအောက်မှာကတော့ဒါခုနကပြောသလိုမျိုးရှင်နိုင်ငံကြီးအခင်းအကျင်းအရာတစ်ခုတည်းကိုပဲကြီးတိတန်အောင်မှအရင်တော့ကျွန်တော်တို့ပြေခတ်တတ်မှုတွေမဖြစ်အောင်တိတိသေးသေးလုပ်နိုင်ခဲ့တယ်အခုကတော့အဲ့လိုမျိုးမဟုတ်ဘူးနေရာဒီတော်တော်များများမှာပြေခတ်တတ်မှုရှိနေတဲ့ကာလမှာတော့တကယ်တကယ်ညီချင်းရှင်နေပွဲတွေကိုလက်တွေ့ကြကြလှုပ်ဆောင်မှုဆိုတာကတော့အင်တာမားပဲစိတ်ကောမှုကြီးကြီးမှရှိနေတာအမှန်ပဲအမှန်တမ်းပြောရမယ်ဆိုရင်တော့ NC ကကျွန်တော်တို့ဒီ2021 February 10ရက်နေ့ကနေစပြီးတော့ကျွန်တော်ရပ်တန့်လိုက်ပါပြီရပ်တန့်သွားပါပြီ NC အခုကျွန်တော်တို့ကဟိုလုပ်နေတဲ့ဒါဟိုညီချင်းရှင်နေမှုလို့ပဲပြောပြောဘလို့ပဲပြောပြောပေါ့လေဒါအခင်းချင်းရကတော့ဒါကျွန်တော်တို့ NC လမ်းကြောင်းကနေလှုပ်ဆောင်နေတဲ့ NC ရန်တရားအတန်းကျွန်တော်တို့လှုပ်ဆောင်နိုင်တယ်လို့တော့ကျွန်တော်တို့ဒါမရှုမြင်ပါဘူးဆရာတို့လည်းသိမှာပါ NC စာအုပ်ရဲ့အဖုံးမှာကတည်းကကသူကပြည်တော်စုသမရမြန်မာနိုင်ငံတော်အစိုးရနေတိုင်းသားလဲနဲ့ကန်အဖွဲ့အစည်းများကြလဲမှရည်ထူထားတော့ဆိုတော့အဲ့ဒီဘက်နှစ်ဘက်ကပြပြဆိုဆိုလည်းမရှိဘူးလေဆိုလိုချင်တာတော့ဗျာအစိုးရလွတ်တော်တဲ့ဟိုကျွန်တော်တို့မရှိတဲ့ကာလလည်းဖြစ်တယ်ပြီးတော့ကျွန်တော်တို့တိုင်းသားလက်နဲ့ကန်အဖွဲ့အစည်းများကလည်းဟိုဆူဆူလင်းလင်းမရှိတဲ့ကာလလည်းဖြစ်တယ်အဲ့ဒါကျွန်တော်ကပြောနေတာဒီ state holder ပေါ့လေ NC နဲ့သက်ဆိုင်တဲ့ state holder အပိုင်းကိုပဲကျွန်တော်ပြောနေတယ်ဟိုနိုင်ငံရေးပါတီဆိုတာကလည်းမြန်မာမှာတပ်ပဲကိုစားဟိုကျွန်တော်တို့ NC တဲ့မှာလှုပ်ဆောင်နေတဲ့ UPDGC တို့ GMC တို့လည်းအကုန်လုံးကရပ်တန့်နေတယ်အဲ့ဒါကကျွန်တော်တို့ NC စာချုပ်မှာရှိတဲ့ဒီဟိုးစာပေါ့လေဒီရန်တရားအခြေအနေကိုကျွန်တော်ပြောပြတာ stakeholder အခြေအနေကျွန်တော်ပြောပြတာအခုနကကျွန်တော်ပြောနေတဲ့နိုင်ငံကြီးအခင်းချင်းကလည်းအရန်နဲ့လားလားကိုမတူတဲ့ဒီနေချင်းဆွေးနွေးပွဲလုပ်နိုင်လောက်တဲ့ဒီညီအေဂျင့်မှုတို့ဘာတို့ကလည်းကျွန်တော်တို့ဒီချိန်မှာဘလို့မှမြန်မာလို့မရတဲ့ကာလမှာကတော့လက်ရှိအချိန်မှာကတော့ကျွန်တော်တို့ကိုယ်တိုင်လုပ်နေတဲ့ဒီငြိမ်းချမ်းရေးနေပွဲတွေက NC လမ်းကြောင်းကနေ NC ရန်တရားအတိုင်းကျွန်တော်တို့လုပ်နေတဲ့ငြိမ်းချမ်းရေးရေးနေပွဲလို့ကျွန်တော်တို့ကိုယ်တိုင်လည်းမရှိမြင်ပါဘူး။ဒါကြောင့်မလို့ PPST အနေနဲ့ဒါငြိမ်း NC ရဲ့အနှစ်သာရသုံးချက်ကိုဆက်လက်ဆွဲကန်ပြီးတော့ဆရာတို့လည်းသိမှာပါ။အာနိုင်ငံရေးပြဿနာကိုနိုင်ငံရေးတွေ့ဆုံဆွေးနွေးခြင်းနဲ့ဖြေရှာရေးပြီးတော့တက်ဆိုင်သူအားလုံးပေါင်းသောနိုင်ငံရှင်လူပွဲဖြစ်မြောက်ရေးရတာများကိုအကောက်ကွယ်ပေးဒါတရားလဲ NCA အနှစ်သာရပဲဆရာပုံပွင့်လင်းလင်းပြောရမယ်ဆိုရော NCA မှာပါတဲ့သဘောတူညီချက်အတိုင်း NCA မှာပါတဲ့ရန်တရားအတိုင်းညီချင်းရှင်လူပွဲတွေကိုကျွန်တော်တို့မလုံနိုင်တာဒါအခြေခံလားနည်းနည်းကြောင့်ရှိခဲ့ပါပြီခင်ဗျာအာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီမြန်မာပြည်ရဲ့ငြိမ်းချမ်းရေးပြန်လည်ပေါ်ထွန်းလာဖို့ဆိုတာကတော့ဒါကျွန်တော်တို့မြန်မာပြည်မှာရှိနေကြတဲ့ stakeholder အားလုံးဒါကုစီတောင်ရှိတယ်လို့ကျွန်တော်အနေနဲ့အဲ့လိုပဲနားလည်မှုရှိပါတယ်ခင်ဗျ။အဲတိုးတော်လည်းပဲဒါအခုကျွန်တော်တို့ဒီ PPST ကောင်းစင်နဲ့မဟုတ်ပဲနဲ့ကျွန်တော်တို့လက်ရှိနတ်ဆက်ကကဒီပြီးခဲ့တဲ့2020နှစ်ဒီမီလာ၂၂ရက်နေ့ဒီဖိတ်ကော်ကမ်းလှမ်းမှုအပေါ်မှာတဖွဲ့ချင်းစီရဲ့ဆုံးဖြတ်ချက်နဲ့တွားရောက်တွေ့ဆုံခဲ့တဲ့အခင်းချင်းတွေလည်းရှိပါတယ်။ဒါတွေကလည်းပဲကျွန်တော်တို့ PPS ရှုတော့နေကြည့်မယ်ဆိုရင်တော့ပြီးခဲ့တဲ့ဒီဧပြီလပြီးခဲ့တဲ့နေ့ဧပြီလပေါ့နော်ကျွန်တော်ထုတ်ပြန်ချက်တခုရှိတယ်။လက်ရှိမြန်မာနိုင်ငံရဲ့အကြတဲ့ကိုကြော်လွှားနိုင်ဖို့အတွက်သက်ဆိုင်သူများအားလုံးပါဝင်သောနိုင်ငံရေးတွေ့ဆုံဆွေးနွေးပွဲဖြစ်မြောက်ဖို့အတွက်ဆောင်ရွက်ရန် PPST အနေနဲ့အစီအစဉ်ရှိတယ်ဆိုတာအခုကျွန်တော်တို့တဖွဲ့ချင်းစီသွားတဲ့ကိစ္စရပဲဖြစ်ဖြစ်ဒီလိုမျိုးမစုံမလင်နဲ့သွားတဲ့အခင်းအကျင်းကတော့ကျွန်တော်တို့အနေနဲ့ခုနကကျွန်တော်တို့ပြောနေတဲ့ဒီနိုင်ငံရဲ့ပြဿနာရအားလုံးနဲ့သက်ဆိုင်တဲ့ stakeholder အားလုံးစုပေါင်းညှိနှိုင်းအပြေရှာနိုင်တဲ့အခင်းအကျင်းတစ်ခုကိုလက်ရှိကျွန်တော်တို့နိုင်ငံရဲ့ပုံမှန်အနေထားမဟုတ်တဲ့အကြတဲ့ကာလမှာကျွန်တော်တို့ဖော်ဆောင်မှုကအင်မတန်ခက်ခဲပါတယ်အဲဒီလိုခက်ခဲတဲ့စိတ်ခေါ်မှုတွေရှိတဲ့
ဒီသက်ဆိုင်သူများအားလုံးပါဝင်တဲ့ညှိနှိုင်းဆွေးနွေးမှုအခင်းချင်းပေါ်ပေါက်လာဖို့အတွက်ကျွန်တော်တို့တစ်ဖွဲ့ချင်းစီသွားတဲ့အချိန်မှာတော့လကောင်းအနှစ်ဖွဲ့ချင်းစီပေါင်းပြီးတော့သွားတဲ့အချိန်မှာတော့လကောင်းကျွန်တော်တို့အနေနဲ့ခုနကပြောသလိုမျိုးသက်ဆိုင်သူအားလုံးပါဝင်တဲ့နိုင်ငံရေးတွေ့ဆုံဆွေးနွေးပွဲအခင်းချင်းပေါ်ပေါက်လာနိုင်ဖို့အတွက်ကျွန်တော်တို့ဘလို့ချင်းကားမှုတွေဘလို့အစပြုမှုတွေ entry point အနေနဲ့ဘလို့လှုပ်ဆောင်လို့ရမလဲဆိုတာကတော့ဒါအဓိကဒါရည်ရွယ်ပြီးတော့ကျွန်တော်တို့လှုပ်ဆောင်တဲ့အခင်းချင်းအရွယ်နားလည်ပါPBS တဲ့သဘောထားတော့ရှင်းပါတယ်လို့ကျွန်တော်နားလည်တယ်ခင်ဗျာခုနကဆရာပြောသလိုမျိုးပေါ့ဟိုပြီးခဲ့တဲ့ကျွန်တော်တို့ summit ပြီးထုတ်ပြန်ချက်ရဆိုရင်လက်ရှိအကြတဲ့ကိုကြော်လွားဖို့အတွက်ဒါသက်ဆိုင်သူများအားလုံးပေါင်းသောနိုင်ငံရေးတွေ့ဆုံဆွေးနွေးပွဲဖြစ်မြောက်ဖို့ဆောင်ရွက်မယ် PBS တီနေတဲ့အစီအစဉ်ရှိတယ်အဲ့ဒီဟာနဲ့ဆင်းဆင်းနောက်ဆင့်ပါပဲ PBS တီအနေနဲ့ဒီနိုင်ငံကိုဒီနိုင်ငံရဲ့အခက်အခဲကိုဖြေရှင်းတဲ့နေရာမှာမပါမဖြစ်ပါတဲ့ပါထိုက်တဲ့ stakeholder အားလုံးနဲ့တွေ့ဆုံဆွေးနွေးဖို့ PBS တီအနေနဲ့ဒါဆုံးဖြတ်ချက်လည်းရှိပြီးသားဖြစ်ပါတယ်။သို့တော်လည်းပဲခုနကဆရာပြောသလိုမျိုးပေါ့ဒီအခြေအနေကပုံမှန်နိုင်ငံရေးအခင်းကျင်းလည်းမဟုတ်ဘူး။ကျွန်တော်တို့မမျှော်မှန်းခဲ့တဲ့အခက်အခဲတွေလည်းကျွန်တော်တို့ကြုံခဲ့ရတယ်။ကျွန်တော်တို့ဘယ်ဒုက္ခမှမစဉ်းစားခဲ့ဘူးတဲ့အဲဒီအကြတဲ့တွေလည်းကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့ကာလမှာတော့ကျွန်တော်တို့ရည်မှန်းချက်ရှိပေမဲ့သက်ဆိုင်သူတွေအားလုံးနဲ့တွေ့ဆုံမယ်၊စကားပြောမယ်PBST ရဲ့ဖိုးစာပေါ့လေတွားကျင်တဲ့လမ်းကဒီနိုင်ငံရေးပြဿနာကိုသက်ဆိုင်သူတွေအားလုံးနိုင်ငံရေးတွေ့ဆုံဆွေးနွေးခြင်းဤနဲ့အဖြေရှာခြင်းကသာလင်ပေါ့လေကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေနေတူကကြုံတွေ့ရင်ဆိုင်နေရတဲ့အနေအထားရဲ့ဒါတည်ကြည်ပျက်စီးမှုမီးလောင်မှုကအစိုးရလေးပြအဲ့လိုမျိုးနိနာဆုံဆုံမှုတွေကျွန်တော်တို့ပြည်တော်စုအတွက်တော့ဒါတတတဲ့လမ်းကြောင်းတစ်ခုရွေးချယ်နိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဝေဖန်မှုတွေကတော့အမျိုးရှိတာပေါ့ဆရာရယ်ဝေဖန်မှုတွေအမျိုးမျိုးဆဲနေတဲ့ကြားထဲကပဲကျွန်တော်တို့ကဒီလိုမျိုးဒါဒီဇိုင်းမှမှဂျူပန်လှုပ်ဆောင်ခြင်းဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ကတော့ခုနကဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်ရယ်လို့ကျွန်တော်တို့ခွဲခြားတာမှဥတော်နာမည်တက်ခေါ်လိခေါ်တာမရှိပါဘူးဒီနိုင်ငံရဲ့အကြတဲ့ကိုဖြည့်ရှင်တဲ့နေရာမှာမပါမဖြစ်ပါတဲ့ပါထိုက်တဲ့ဘယ် stakeholder နဲ့မဆိုPBSD နဲ့တော့ဆွေးနွေးမယ်စကားပြောမယ်ပြည်တော်စုအကျိုးကိုရှေ့ရှုပြီးတော့ကျွန်တော်တို့ကဒါညှိနှိုင်းဆွေးနွေးမှုတွေလုပ်မယ်ဆိုတာကျွန်တော်တို့ရဲ့အဓိကမူတရားဖြစ်ပါတယ်ခင်ဗျာ2023ဒါကြတော့လေဟိုးစာပေါ့လေဆရာတော်2023နဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ PBSD ထဲမှာကတော့ဟိုကြေကြေမြတ်မြတ်ညှိနှိုင်းဆွေးနွေးမှုတွေတော့လုပ်နိုင်တာတော့မရှိသေးဘူးဗျာမပြည့်လည်စွာနဲ့30နှစ်ကျော်လာတာတလားလောက်ပဲရှိသေးတယ်။ဆိုတော့ကဒီ2020နှစ်ကုန်လို့2023နှစ်သက်ကူမိတ်ကူနေမှာနဲ့ကျွန်တော်တို့ဒါဟိုဝေဖန်သုံးသပ်မှုတွေအရာတစ်ဖွဲ့ချင်းစီရဲ့ခံစားချက်ဒုဥချင်းစီရဲ့ခံစားချက်ဒါကျွန်တော်တို့အနေနဲ့နားလည်မိရတယ်လို့ဆိုရင်ပေါ့လေကျွန်တော်တို့နိုင်ငံမှာနှစ်ကျော်ကြာကာလကြုံတွေ့နေရတဲ့အခက်အခဲအကြတဲ့ကာလတော့ဒါအတိုင်းအတာတစ်ခုတည်းတော့ဆက်လက်ပြီးတော့ရှင်းတုံအောင်မယ်လို့ကျွန်တော်တို့ကအဲ့လိုပဲထင်မြင်မှုရှိတယ်သို့တော်လည်းပဲ2023ကကျွန်တော်တို့အနေနဲ့ကတော့အကောင်းဘက်တစ်ခုတော့ကျွန်တော်တို့မျှော်လင့်တယ်ဟိုနိုင်ငံတကာရဲ့ပူးပေါင်းပါဝင်မှုကျွန်တော်တစ်ချက်ပြောချင်တယ်ဆရာရကျွန်တော်တို့ PBST အနေနဲ့ကတော့ဒါကိုယ်နိုင်ငံရဲ့ပြဿနာကိုတော့ကိုယ်နိုင်ငံသူနိုင်ငံသားတွေကဖြေရှင်းရမှာညှိနှိုင်းရမှာပြောဆိုရမှာဆိုတာတော့ဒါအဓိကကြတယ်ဆိုတာတော့ကျွန်တော်တို့လည်းလက်ခံပါတယ်သို့တော်ပုံမှန်အနေထားမဟုတ်တဲ့ကျွန်တော်တို့ရဲ့ဒီနိုင်ငံကြီးဒီအခင်းချင်းတစ်ခုကျွန်တော်တို့အကြတဲ့တစ်ခုကျွန်တော်တို့စိတ်ခေါ်မှုကြီးကြီးမားမားကျွန်တော်ယူသပြောမယ်ဆိုရင်ဒီလိုမျိုးအခက်အခဲကြတဲ့ဟာကျွန်တော်တို့အသက်တာမှာပဲပြောပြောကျွန်တော်တို့ဘယ်ခေတ်ဘယ်အချိန်ကဘယ်အဆူရလက်ထဲမှာမှကျွန်တော်တို့မကြုံခဲ့ဘူးတဲ့အကြတဲ့လို့ပဲအဲအဲ့လိုပဲနားလည်မှုရှိတဲ့အပေါ်မှာခုနကကျွန်တော်တို့ကိုယ်နိုင်ငံသူနိုင်ငံသားတဲ့ကဖြည့်ရှင်းဆောင်ရွက်တဲ့နေရာမှာအဓိကပါရမယ်ဆိုတာကိုဒါကျွန်တော်တို့ဟုတ်စားလက်ခံတယ်လို့ပေါ့လေနိုင်ငံတကာတည်းရဲ့အပြုသဘောဆောင်တဲ့ပူးပေါင်းပါဝင်မှုပံ့ပိုးမှုကိုလည်းလိုအပ်တယ်လို့ကျွန်တော်တို့ဒါနားလည်တယ်ဟိုဆိုလိုချင်တာတော့ဗျာနိုင်ငံတကာတည်းရဲ့ပံ့ပိုးကူညီမှုဆိုတာကလည်းကျွန်တော်တို့နိုင်ငံရဲ့ပဂတိအခြေအနေနဲ့လိုက်လျောညီထွေဖြစ်တဲ့ပံ့ပိုးကူညီမှုတွေပေါ့ဆရာရဲ့အဓိကအဖြစ်အကူအညီချင်းအာဆီယံနိုင်ငံလိုမျိုးစသည်ဖြင့်ပေါ့လေကျွန်တော်တို့ကတော့အဲ့ဒါလည်းအရေးကြီးတဲ့အခန်းကဏ္ဍတစ်ခုလို့ကျွန်တော်တို့ကနားလည်တယ်ခင်ဗျာအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီ2023အကူနိုင်ငံတကာခေါင်းဆောင်တွေရဲ့
ဟိုအပြောအဆူအာတိတရှူတော့အရာကိုနားထောင်ကြည့်ချင်းအဖြစ်တော့လကောင်ကိုယ့်ရဲ့ဘီတွင်ထဲမှာနေ့တူကကြုံတွေ့နေရတဲ့အခက်အခဲအကျတဲ့ဟိုစိတ်ခေါ်မှုတွေကိုအခြေခံပေါ်မှာစဉ်းစားအဖြစ်တော့လကောင်အဲကျွန်တော်တို့ PPSD တဲမှာတော့ကြည်ကြည်ပြန်ပြန်ကြီးနိုင်ဆွေးနွေးမှုတွေမလုပ်နိုင်သေးဘူးဆိုပေမဲ့ဒါကျွန်တော်တို့ရဲ့သွားနေတဲ့လမ်းကြောင်းအရာဟိုပြောနိုင်တဲ့အချက်တစ်ချက်ကတော့ခုနကပြောနေတဲ့အခက်အခဲအကျတဲ့တွေကဒီ2017ခုနှစ်တည်းမှာဒါအစိအတိုင်းတာတစ်ခုတည်းတော့ဆက်သွားဖို့ဒါရှိနိုင်သေးတယ်လို့ဒါနားလည်တယ်သို့တော်လည်းပဲဒီ2023ခုနှစ်တည်းဒီနိုင်ငံကိုအကြတဲ့ကနေကြော်လွားနိုင်ဖို့တက်ဆိုင်သူများအားလုံးပါဝင်တဲ့ဒီနိုင်ငံရေးတွေ့ဆုံဆွေးနွေးပွဲအခင်းကျင်းတစ်ခုကိုတက်လန်းနိုင်တဲ့အဆင့်မရောက်ရှိသေးတဲ့အောင်တော့မှအဲ့လိုတက်လန်းနိုင်တဲ့အစပြုမှုတွေချင်းကားမှုတွေဒီ2023ခုနှစ်မှာတော့ကျွန်တော်တို့စတွေ့နိုင်မယ်လို့ကျွန်တော်အနေနဲ့အဲ့လိုပဲယုံကြည်မှုရှိချင်ပါတယ်ခင်ဗျာကျွန်တော်တို့ PPST အနေနဲ့ခုနကကျွန်တော်ပြောသလိုပါပဲဆရာအာလက်ရှိကျွန်တော်တို့ရဲ့ဒါဟိုးစာပေါ့လေဟိုအစင်လားတခုရတခုလို့ပဲပြောမလားပေါ့လေအဖွဲ့အစည်းတခုလူပုဂ္ဂိုလ်တူတယောက်ရဲ့နာမည်ကိုပြောလေးပြောထားရှိတယ်လို့တော့ကျွန်တော်ကတော့မကြားမိဘူးခင်ဗျာသို့တော်လည်းပဲကျွန်တော်တို့ပြောနေတဲ့ပြည်တော်စုငင်ချမ်းကြီးကျွန်တော်တို့ပြောနေတဲ့ပြည်တော်စုငင်ချမ်းကြီးကိုအမှန်တကယ်လူချင်းကြီးကျွန်တော်တို့နိုင်ငံကို Federal Democracy ပြည်တော်စုမရရအောင်တည်ဆောက်ရမယ်ဆိုတာဒါကျွန်တော်တို့ယုံကြည်ချက်ဖြစ်တယ်ဒါကြောင့်မလို့အဲ့ဒီ Federal Democracy ပြည်တော်စုတည်ဆောက်တဲ့နေရာမှာစည်ရင်းနည်းနဲ့တည်ဆောက်ဖို့လဲကျွန်တော်တို့အာမတန်ဘူးကျွန်တော်တို့အာတန်တာက Federal Democracy ပြည်တော်စုကိုတည်ဆောက်နိုင်မဲ့နိုင်ငံကြီးတွေ့ဆုံဆွေးနွေးမှုတွေကိုသက်ဆိုင်ရာ Stakeholder အားလုံးနဲ့ကျွန်တော်တို့ဒါအချင်းချင်းအပြန်အလှန်ညှိနှိုင်းပြီးတော့ဆွေးနွေးတိုင်ပင်ပြောဆိုရမယ်ဟိုအချိန်နေလို့နားလဲတဲ့အတွက်ကြောင့်မလို့လေဘသူတွေပါမယ်လို့ပြောလိုက်မယ်ဆိုရင်တော့ Federal Democracy ပြည်တော်စုလို့ပြောလိုက်တာနဲ့ဒါ Federal လို့ပြောလိုက်မယ်ဆိုရင်ကျွန်တော်တို့တိုင်းသားများအားလုံးတိုင်းသားဆိုတာတိုင်းသားနိုင်ငံရေးပါတီလည်းပြည်မယ်တိုင်းသားလည်းနိုင်ငံလည်းပြည်ပြည်မှာဗျာဆိုတော့အမျိုးမျိုးရှိတယ်လို့ Democracy လို့ပြောလိုက်မယ်ဆိုရင်လည်းဒါပြည်သူလူထုရဲ့ဒါဟိုးစားပေါ့လေပူပေါင်းပါဝင်မှုပြည်သူတွေကူစားပြုမှုအကောင်နဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေလည်းပဲဒါဒီဒီမိုကရေစီကိုမဖြစ်ဖြစ်အောင်ဖော်ဆောင်တဲ့နေရာမှာမရှိမဖြစ်လိုအပ်တဲ့ stakeholder အနေနဲ့ကျွန်တော်တို့ဒါအားလုံးကသဘောထားတယ်အမြင်ရှိတယ်ယုံကြည်တဲ့ဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်နဲ့မဆိုကျွန်တော်တို့ကတော့ပူပေါင်းညီညွတ်လှုပ်ဆောင်ရမယ်လို့ကျွန်တော်တို့ PPST နေတာတော့လူပုဂ္ဂိုလ်အဖွဲ့အစည်းနာမည်ကိုတားလိတားထားမှရှိပဲနဲ့နားလည်မှုအရာကတော့ဒီမိုကရေစီနဲ့ Federal ပြည်ထောင်စုတည်ဆောက်ဖို့အတွက်ဒီမိုကရေစီတွေ့တော့လကောင်ဖက်ဒရယ်တွေ့တော့လကောင်သက်ဆိုင်တဲ့ stakeholder အားလုံး ਨੇ ဒါကျွန်တော်တို့ပူပေါင်းလှုပ်ဆောင်ညီနိုင်မယ်လို့အဲ့လိုပဲနားလည်မှုရှိပါတယ်အာကောင်းလားမကောင်းလားဆိုတော့ကျွန်တော်တို့ကမျောလင်းချက်တခုတော့ရှိတာဗောဆရာရဲ့ခုနကဆရာပြောတာမှန်ပါတယ်ကျွန်တော်တို့ PPST ကအခုလိုမျိုး NCU ကိုအကောင့်ထဲပေါ်တဲ့ရန်ရားတွေရပ်တန့်နေတဲ့ကာလမှာကျွန်တော်တို့က NCA သဘောတူညီချက်တဲ့NCA အနှစ်တရသုံးချက်လို့ခုနကကျွန်တော်တို့ပြောတဲ့အထဲမှာနံပါတ်3မှာပါတဲ့ဒီအရသာများကိုအကောက်ွယ်ပြီးရင်းနဲ့လူသားချင်းစာနာမှုဆိုင်ရာကူညီပေါ့လေကျွန်တော်တို့မလောက်ဘူးလားဆိုတော့လှုပ်ဆောင်နေတဲ့အတိုင်းတားလဲရှိတော့ရှိပါတယ်ဥပမာအပြင်ပါဟိုစာဂျပန်နိုင်ငံကဒီနီပိုဖောင်ဒေးရှင်းကနေပြီးတော့ဒီကျွန်တော်တို့ဒီဆံပြီးဝီကိစ္စရတို့ပါတို့မှာကျွန်တော်တို့ထင်ထင်ဝင်ဝင်လှုပ်ဆောင်ခဲ့တာလေရှိတယ်လှုပ်လေလှုပ်နေစေဖြစ်တယ်ထားလို့ဘူးလည်းရှိတယ်ကျွန်တော်တို့အခုလက်ရှိထင်တာမြင်တာလှုပ်နေတာတော့ကျွန်တော်တို့ဒီခုနကလူသားချင်းစာနာမှုအကူအညီပေးကိစ္စရတွေမှာတော့ကျွန်တော်တို့ခုနပြောနေတဲ့နီပိုဖောင်ဒေးရှင်းဆံပေးဝီကိစ္စရတို့ပါတော့ကျွန်တော်လှုပ်တာနဲ့ချိန်ရှိပြီနောက်ထပ်ချိန်ဆက်လုပ်ဖို့လည်းရှိတယ်ဒါအားလည်းခုနကဆရာပြောတဲ့ cross border အနေနဲ့ကျွန်တော်တို့မလုပ်နိုင်သေးဘူးအဲ့ဒီ cross border ကိစ္စရကူလည်းပဲကျွန်တော်တို့မိပြတာတော့မဟုတ်ဘူးကျွန်တော်တို့ကြိုပန်းခဲ့တယ်ကြိုပန်းခဲ့တယ်တော်တော်လေးလဲတခါတည်းအာသွန်ခွန်ဆိုင်ပြီးတော့ကျွန်တော်တို့ဟိုစာပေါ်ရေဟိုတုံတုံတက်တက်နဲ့ဆွန်ရွက်ခဲ့မှုတာရှိတယ်တိုးတော်လည်းပဲခုနကပြောတဲ့ဒီနေပြည်တော်ကကျွန်တော်တို့ကိုညှိနှိုင်းသဘောတူညီချက်တစ်ခုမရသေးဘဲနဲ့ကျွန်တော်တို့ကျွန်တော်လူလူညီကျွန်တော်တို့ကကျွန်တော်တို့လောက်တဲ့ cross border ကတော့ကျွန်တော်တို့ကျူပန်းနေစေအဆင်မရှိပါတဲ့ခင်ဗျ